နိုင်ငံရေးအကျဉ်းသားဟောင်းနဲ့88မျိုးဆက်ကျောင်းသားဖြစ်တဲ့ကိုထေးအောင်ရဲ့စာပနာကိုဒီဇင်ဘာ18ရက်နေ့ကရန်ကုန်မြို့ရေဝဲတုတ်တံမှာမိစကြိုခဲ့ပြီးလောက်ပေါ်ကိုင်းဘက်တွေအများပြားလိုက်လံပို့ဆောင်ခဲ့ပါတယ်။ကျဲတွေတပွင့်မီးတပွင့်ကျွေးနေပြီလား။ဒီမိုကရေစီရဲ့လူ့အခွင့်အရေးအတွက်စစ်အာဏာရှင်စနစ်ကိုတော်လှန်ရုန်းကန်ခဲ့တဲ့ရေးတော်ဘုံမှာဥဆောင်ပါဝင်ခဲ့တဲ့ကိုထေးအောင်ဟာတာဝန်ချေခဲ့သူဖြစ်တာကြောင့်ဂုဏ်ယူရလို့ကိုမင်းစီရကပြောပါတယ်။လူဆိုရာသေမျိုးတွေကြီးပဲဆိုပေမဲ့မကျွေသင့်တဲ့ကျဲတွေကျွေနေတယ်လို့ဆိုပါတယ်။တော်လန်ရေးသမားကောင်းတွေတဖြုတ်ဖြုတ်ကျွေးနေတာဟာတော်လန်ရေးမှာအားနည်းစရာဖြစ်ပေမဲ့ကိုထေးအောင်လိုစိတ်တမျိုးကိုနမူနာယူပြီးလွမ်းနဲ့စိတ်ကိုခွန်အားဖြင့်ပြောင်းလဲပြီးစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ချေမှုန်းဖို့အလေးနဲ့တိုက်တွန်းခြင်းတယ်လို့ပြောပါတယ်။ဆုံးဆုံးတော့တိုက်ခိုက်ဝင်နေလူတွေအဖြုတ်ဖြုတ်ကျွေနေပြီးတော့ဘုရင်တို့တော်လန်ရေးသမားကောင်းတွေတကယ်သူရဲကောင်းတွေအဖြုတ်ဖြုတ်ကျွေတာဟာငါတို့ရဲ့တော်လန်ရေးတွေတဖက်မှာအားနည်းစရာပါတော့။ကောင်းကွယ်ကဘာကိုတွေးလိုက်လဲဆိုတော့သူ့လိုစိတ်ချက်မျိုးတွေသူ့လိုပြုမှုမျိုးတွေလူမှုနာယူပြီးတော့ဒီချက်မကငါတို့ပူချိုးစားဖို့လူတွေလွမ်းတဲ့စိတ်ကဝမ်းနေတဲ့စိတ်တွေစိတ်ချက်ကွာပြီးတော့တောင်းလဲပြီးတော့ဒီစိတ်အားလားရှင်လုံးဝအမြတ်ပြတ်ချင်မို့ဘုဒ္ဓကတည်းကစမလို့ဒီနေရာကိုတည်ထောင်ဖို့အတွက်ငါတို့တွေအားလုံးသူ့ကိုချစ်တဲ့ပြည်သူတွေအားလုံးကလည်းဒါတွေကိုဆုံးဆွတ်နေမယ်ဆက်လက်ဆောင်ရွက်ဖို့အလေးနဲ့တော့တိုက်တွန်းချင်တယ်မိသားစုဝင်တွေကတော့သူ့လောက်ဆောင်ခဲ့တာတွေကိုဘာမှမသိလိုက်ရပါပဲသူစာပနာကြမှာသူလုတ်ခဲ့တဲ့တာဝန်တွေအပေါ်ဂုံယူဝမ်းသာမိတယ်လို့ပြောလာသူကကိုထေးအောင်ရဲ့ညီမမအေးအေးတန်းပါမိသားစုပေါ်နားလေတိတက်ပြီးအနစ်နာခံတဲ့အကိုကြီးဆုံးရှုံးသွားရလို့ဝမ်းနည်းတယ်လို့လည်းဆိုပါတယ်သူဆုံးရှုံးနစ်နာခံခဲ့လဲဆိုတာကြံခဲ့တဲ့အစိတ်ပိုင်းကျမတို့ဘာမှမသိအခုဒီဝေလာတော့မှဒီလိုအကျယ်တဝက်ဆိုတာကျမတို့သိတယ်သူလှုပ်ရှားကျမတို့ဘာမှမသိဘယ်စထွက်သွားတာလဲကျမတို့ကမသိတိုင်းဘူးကိုကနေလှမ်းခေါ်တော့မှပဲကိုကသိရဘာမှမသိကျမတို့ကတော့အဲ့ရမိသားစုကြီးဘာမှမသိရပါဒီကျမဒီလိုမျိုးမြင်ရတဲ့အခါကျမတို့ကတော်ဖြစ်နေတာဆိုတော့ကျမတို့ဒီလိုမြင်ရတဲ့ဝင်းနေဝင်းတာပေါ့နော်ဆုံးရှုံးသွားတဲ့တက်ဝင်းနေတယ်လို့ဒီလိုမြင်လိုက်ရတဲ့တက်ကိုဝင်းတာပါလေကိုထေးအောင်ဟာ1998ဒီမိုကရေစီရေးတော်ပုံရဲ့အစမှာဥဆောင်ပါဝင်ခဲ့ပြီး1990မှာတစ်ကြိမ်1998မှာတစ်ကြိမ်စစ်ဆိုးရရဲ့ဖန်စီအချင်းချမှုကိုခံခဲ့ရပါတယ်2000မှာပြန်လည်လွတ်မြောက်လာပြီး2009ရွှေဝါရုံလှုပ်ရှားမှုအပြီးမှာတော့ခိုင်းမြန်မာနေဆက်ကိုတင်းရှောင်သွားခဲ့ပါတယ်။2012မှာမြန်မာနိုင်ငံကိုပြန်လာပြီးမိသားစုနဲ့အတူပြန်လည်နေထိုင်နေရက96ပါဝေဒနာနဲ့ကွယ်လွန်အနှိမ့်စာရောက်သွားခဲ့ပါတယ်။ကိုကျိုးမဖက်နစ်နာခံတဲ့သူရဲကောင်းတွေဒီမိုကရေစီစနစ်တဲ့အောက်မှာခေါင်းမော်ပြီးပြန်ရစ်စေချင်တယ်လို့ကိုထေးကျယ်ကဆိုပါတယ်။ရဲဘော်ရဲဘက်တွေကြာဆုံးနေကြပြီမဲ့ဒီလိုကျယ်ရီထပ်ပြီးမကြွေစီကြတော့ပဲတိုင်းပြည်အနာဂတ်စုပေါင်းလုကင်နိုင်တဲ့အနာဂတ်တစ်ခုရှိစေချင်တယ်လို့ပြောပါတယ်ဆရာကြီးပေါ့ပင်ရဲ့စကားလုံးဘိုးချုပ်တို့ကအစားပဲဆိုမဆိုမစားနေရတဲ့ဆိုတော့ဘာလို့ပဲဒီလိုမျိုးပဲကိုအနစ်နာခံပြီးတော့ဘာကိုအထွတ်မှဘာမလင်းချက်ကိုမှမထားပဲနဲ့ဒီလိုလိုဆုံးနေခဲ့ကြတဲ့သူတွေပါတကယ်တမ်းဆိုလို့ရှိရင်ဒီမိုကရေစီစနစ်တည်းနဲ့ပြိုးနေတဲ့နိုင်ငံမှာဒီလူတွေခေါင်းမော့ပြီးတော့ချက်ချက်စီတက်ပါတကယ်တမ်းတော့ရှိနေတဲ့ပါတီထပ်မံပြီးတော့ဒီကျေတွေကိုကျွေစေချင်တော့ပါဘူးတိုင်းပြည်ရဲ့အနာဂတ်အတွက်ကိုအားလုံးစုပေါင်းပြီးတော့လုပ်ကိုင်နိုင်တဲ့ဒီနေ့တစ်ခုလည်းရှိစေချင်ပါတယ်